Hello အားလုံးပဲမင်္ဂလာပါရွှေလွန်ဟမ်မဲ online class ကနေကြိုဆိုလိုက်ပါတယ်ဒီနေ့ကျတော့လွန်က 3D clip လေးတင်ပေးထားမယ်လို့ပြောထားပါပေါ့နော်အဲ့တော့ပထမအဆုံးဒီဇိုင်းလေးကတော့ဒီလိုမျိုးဒီ subplane လေးနဲ့ဒီရေပွဲလေးပေါ့နော်ဒါလေးတင်ပေးမယ်ဒါလေးဆိုရင်တော်တော်လေးချစ်ဖို့ကောင်းတယ်ပြီးတော့ခလေးလေးတွေပန်လို့ရှိရင်တော်တော်လေးလှတယ်ပေါ့နော်ဒီအောက်ကထိုးတဲ့ clip ပြားကလွန်ပထမဗီဒီယိုဖိုင်မှာတင်ပေးထားဘူးတယ်အဲ့ clip ပြားအတိုင်းကို clip နဲ့တွဲထားရမယ်ပေါ့နော်ပြီးတော့ဒါလေးထိုးရမယ်အဲ့တော့ဒါလေးထိုးဖို့အတွက်လိုအပ်တာလေးလုံးတစ်ချက်ပြပြမယ်နော်လိုအပ်တာကကြတော့ဒီအောက်ကဒီ subplane အတန်လေးအတွက်ဒီ subplane လေးရဲ့ဒီလိုမျိုးလေးနှစ်ခုပေါ့နော်တွဲရနှစ်ခုပဲလိုမယ်ဒါလေးကငကုလုံးရောင်းတယ်ဒါပေမဲ့အခုတော့လမ်းနေပိတ်သွားလို့လုံးစီမှာဒါလေးကုန်နေရပေါ့နော်အဲ့တော့ဒါမျိုးလေးရှာပြီးတော့ဝယ်ပါပြီးသားပြီဆိုရင်တော့ UAU ကောလိုမယ် UAU ကောကကြတော့လိုဒီမျက်စိလေးတွေကဖို့ပေါ့နော်ဒီမျက်စိလေးကကြတော့ 5mm ဒါမှမဟုတ်ရင် 6mm ရှိလဲရတယ်ပေါ့နော်အဲ့ဒါရှင်ရပြီနောက်ခါကြတော့ S-size ကကြတော့ 2.5 ကိုလုံးကတော့ Mid-Cotton 5 line နဲ့သုံးမယ်ပေါ့နော်ပြီးရင်တော့ silicone နည်းနည်းလိုမယ်ဒါပဲပေါ့နော်ဒါရှိပြီဆိုရင်စထိုးလို့ရပါပြီအရင်ဆုံး magic ring တစ်ခုလုပ်မယ် magic ring ထဲမှာလုံးတို့တွေတိုင်တိုး6တိုင်ထိုးပါမယ် magic ring ထဲမှာတိုင်တိုး6ခါထိုးမယ်ပေါ့နော်6ခါပြီးသားပြီဆိုရင်ဒါလေးကိုဆွဲပြီးတော့လုံးတို့စီလိုက်မယ်စီပြီးသားပြီဆိုရင်ပထမအဆုံးအပေါက်လေးရှယ်ပေါ့နော်ဒီပေါက်လေးမှာလာပြီးတော့ shot cord လေးနဲ့ဆက်လိုက်ပါမယ်ဒါဆိုရင် row 1ပြီးသားပါပြီ row 2ကကြတော့တစ်ပေါက်မှာတိုင်တိုး2ခါနဲ့တိုင်ပွားပေါ့နော်စစ်ပြီးထိုးပါမယ်တစ်ပေါက်မှာတိုင်တိုး2ခါစီနဲ့6ခုဒီ6ပေါက်ရှိရပေါ့နော်အဲ6ပေါက်ထိုးသွားပါမယ်တို့ဒီမှာတိုင်ဝါ6ခါထိုးပြီးသားပြီဆိုရင်ပထမဦးဆုံးပေါက်မှာလာပြီးတော့ shot cord လေးနဲ့ဆက်လိုက်ပါမယ်ဆက်ပြီးသားပြီဆိုရင်တော့ row 2ပြီးသားပြီပေါ့နော် row 3ကကြတော့ဖတ်မီတစ်ချက်ထိုးမယ်ပြီးရင်အဲ့ဒီ shot cord လမ်းဆက်လိုက်တဲ့အပေါက်ထဲမှာတိုင်တိုးတစ်တိုင်းစမယ်ပြီးရင်နောက်တစ်ပေါက်မှာတိုင်ပွားတစ်တိုင်းထိုးမယ်ပေါ့နော်တိုင်တိုးတစ်ခါတိုင်ပွားတစ်ခါပေါ့နော်အဲ့ဒါကိုလုံးလို့6ကြိမ်ပြအောင်ထိုးပါမယ်အဲ့တော့တိုင်တိုးတစ်ခါတိုင်ပွားတစ်ခါဒီလိုမှတစ်စုံပေါ့နော်အဲ့လိုတစ်စုံစီနဲ့6စုံပြအောင်ထိုးပါမယ်နော်ထားမယ်နော်ပြီးသွားပြီဆိုရင်ဒီမှာက1 2 3ခုပြီးသွားပြီအဲ့တော့ row 4ကနေပြီးတော့မှ row 7အထိပေါ့နော်4 5 6ခွန်ပေါ့နော်ခွန်အထိကိုလုံးတို့တွေတစ်ပေါက်ကိုတစ်ချက်နှုံးနဲ့ထိုးသွားပါမယ် row 4ကနေပြီးတော့ row 7အထိနော်အဲ့ဒီကိုလုံးတို့တွေဒီတစ်ပေါက်ကိုတစ်ချက်နဲ့ဒီမှာဆိုလို့ရှိရင်သူက18တိုင်ရှိရပေါ့နော် row တစ်ပတ်လည်မှာ18တိုင်နဲ့4တန်းထိုးသွားပါမယ်အခုဒီမှာလုံးတို့တွေဒီ row 7အထိပြီးသွားပြီဆိုရင် row 8ထိုးမယ်နော် row 8ကကြတော့တိုင်တိုးတစ်ခါတိုင် short တစ်ခါထိုးမယ်တိုင်တစ်ခါပြီးသွားပြီဆိုရင်တိုင် short လေးတစ်ခါထိုးမယ်နော်တိုင် short တစ်ခါထိုးမယ်အဲ့ဒီဟာကိုလည်းလုံးတို့6ကြိမ်ထိုးပါမယ်တိုင်တိုးတစ်ခါပြီးသွားပြီဆိုရင်နောက်တစ်ပေါက်မှာတိုင် short တစ်ခါပေါ့နော်အဲ့ဒီတိုင်လေးကိုလုံးတို့အားလုံးပေါင်းဒီပတ်လေးကြီး6ကြိမ်ပြအောင်လို့ထိုးပေးပါနော်ဆိုရင်ဒီထက်ကိုဆီလီကွန်လေးထည့်ပါမယ်ဆီလီကွန်ကတော့အများကြီးထည့်ကြမလို့ပေါ့နော်သူသေးသေးလေးဆိုတော့လုံးတို့တွေဒီထက်ကိုအဆင်ပြေရောက်တဲ့အထိထည့်လိုက်ရပြီဖောင်းဖောင်းလေးဖြစ်တဲ့အထိထည့်လိုက်ရပြီပေါ့နော်အပေါက်ကိုပိတ်မယ်ဆိုတော့တိုင် short 6ခါထိုးရမယ်ဖုတ်မီတစ်ချက်ထိုးမယ်ထိုးပြီးသားပြီဆိုရင်တိုင် short ကိုကြာလုံးတို့ဒီ BNO ပေါ့နော်ဒီလက်ခလဲဘက်ဖုတ်မီချမ်းအတွင်းဘက်ဖုတ်မီချမ်းကိုပဲယူပြီးတော့ထိုးမယ်နော်ဒီလက်ခလဲဘက်ဖုတ်မီချမ်းအတွင်းဘက်ဖုတ်မီချမ်းပေါ့နော်ဒီဟာ BNO လို့ခေါ်တယ်အဲ့ဒီဟာကိုပဲယူပြီးတော့လုံးထိုးပါမယ်အဲ့ဒီပေါ့နော်တိုင် short မှာပေါ့တိုင် short 6ကြိမ်ကိုတို့ဒီအတွင်းဘက်ဖုတ်မီချမ်းလေးကိုပဲယူပြီးတော့ short မယ်ပေါ့နော်အတွင်းဘက်ဖုတ်မီချမ်းလေးကိုပဲယူပြီးတော့ short ပါမယ်အဲ့လေးကိုလည်း6ကြိမ်ပြအောင်လို့လုံးထိုးလိုက်မယ်နော်လာပြီးတော့လုံး short ကောဆက်လိုက်ပါမယ်လုံး short ကောဆက်ပြီးသားပြီဆိုရင်ဒီကောင်ကိုပိတ်ရမှာဖြစ်တဲ့အတွက်ကြိုးစားလေးကိုနည်းနည်းလေးရှည်လေးပေါ့နော်မစိုးတော့လေးအရင်ရှည်ကြမလို့မစိုးတော့လေးရှည်ထားပြီးတော့ဖြတ်လိုက်မယ်ဖြတ်ပြီးသားပြီဆိုရင်ချုပ်အပ်လေးနဲ့ဒီအပေါက်ကိုပိတ်လိုက်မယ်ပေါ့နော်အပေါက်လေးပိတ်တဲ့အခါကျရင်ဒီလက်မဘက်ကဖွက်မီချမ်းလေးပေါ့နော်ဒီအပြင်ဘက်ဖွက်မီချမ်းလေးကိုပဲယူပြီးတော့6ကြိမ်ပတ်ပြီးတော့ထိုးသွားမယ်ဒီလိုမျိုးအပ်လေးနဲ့ပေါ့နော်ဒါဆိုရင်3ကြိမ်ရှိပြီ3ကြိမ်4ကြိမ်5ကြိမ်နော်6ကြိမ်ပေါ့နော်6ကြိမ်ပြင်လို့ဆွဲလိုက်မယ်ဆွဲလို့အပေါက်လေးပိတ်သွားပြီဆိုရင်ဒီထဲလေးကိုထိုးချပြီးတော့အစတက်လိုက်မယ်ပေါ့နော်အစားတက်ပြီးသွားပြီဆိုရင်တို့ဒီကောင်လေးကိုညှက်ထုတ်လိုက်ပါမယ်ဆိုရင်တော့တို့လိုပုံစံလေးရပြီပေါ့နော်ဒီမှာအလုံးလေးရသွားပြီဆိုရင်ဒီအောက်ကနေပြီးတော့သူ့ရဲ့ဟာပေါ့နော်အခွေလေးထိုးမယ်ထိုးတဲ့အခါကျရင်တို့ဒီလိုမျိုးဒီပေါ့နော်ဒီလိုမျိုးလေးကင်မယ်နော်ဒါကအတက်ဒါကဇောက်ထိုးဒီလိုဇောက်ထိုးကင်မယ်ဇောက်ထိုးကင်ပြီးတော့ shot ကောဆက်တဲ့အပေါက်ရဲ့ဘေးနားကဒီ BNO ထိုးခဲ့တဲ့ဖမီချမ်းပေါ့နော်အဲ့တော့တချမ်းလေးတွေပုံမယ်နော်အဲ့တချမ်းလေးတွေမှာထိုးပါမယ်အဲ့ချမ်းလေးတွေမှာထိုးမယ်နော်ရုံစုံလုံးတွေ
ခြီဝင်မယ်ဝင်ပြီးသွားပြီဆိုရင်ဖွက်မီနှစ်ခါထိုးမယ်အဲ့ဒီအပေါက်ထဲမှာပဲတိုင်ရှည်3တိုင်ထိုးမယ်တစ်တိုင်နှစ်တိုင်3တိုင်ပေါ့နော်ဖွက်မီထဲမှာတိုင်ရှည်3ခါထိုးမယ်3ခါထိုးပြီးဒီဟာလေးကိုဒီလိုလေးရှည်ရှည်လေးထားပြီးသွားပြီဆိုရင်ဒီမှာနော်1 2 3ဒီမှာဖွက်မီနဲ့ဒီပထမတိုင်နဲ့ကြားထဲကိုဝင်မယ်ဖွက်မီနဲ့ပထမတိုင်နဲ့ကြားထဲကိုဝင်မယ်နော်ဖွက်မီနဲ့ပထမတိုင်ကြားထဲကိုဝင်မယ်ဝင်ပြီးသွားပြီဆိုရင်ဒီခြီကွင်းလေးတွေကိုဒီလိုလေးထည့်လိုက်မယ်ထည့်ပြီးတော့အဲ့ခြီကွင်းကိုဒီအထက်ကိုဖြတ်ဆွဲလာခဲ့နော်ဖြတ်ဆွဲပြီးရင်ဖွက်မီနှစ်ခါထိုးပြီးသွားပြီဆိုရင်နောက်တစ်ပေါက်မှာသူ့ဘေးကက်ရက်ပေါက်မှာလာပြီးတော့ရှက်ကော်လေးနဲ့ဆက်လိုက်မယ်အဲ့ကြရင်ခုနကဒီခြီစလေးပါတင်လိုက်မယ်ပေါ့နော်တင်ပြလုပ်လိုက်မယ်ပြီးတော့ရင်ဖွက်မီနှစ်ခါထိုးမယ်ဖွက်မီနှစ်ခါထိုးပြီးတော့ရင်ခုရှက်ကော်ဆက်ထားတဲ့ပေါက်ရဲ့ဘေးပေါက်မှာပေါ့နော်အဲ့ဘေးပေါက်တစ်ပေါက်ထဲမှာတိုင်ရှည်3ခါထိုးမယ်တိုင်ရှည်3ခါထိုးပြီးသားပြီဆိုရင်ဒီကောင်ကိုကျိုးနဲ့ရှည်ထားမယ်နော်ရှည်ထားပြီးရင်ဒီမှာလုံးလို့ဒီဖွက်မီနဲ့ပထမတိုင်ရဲ့ကြားထဲကနေပြီးတော့ဝင်မယ်အက်ကိုနော်ဝင်ပြီးရင်ဒီခြီကွင်းကိုလာပြီးတော့အက်မှာဆွတ်လိုက်မယ်ပြန်ပြီးတော့အဲ့ကြရင်ကွင်းအကုန်လုံးပအောင်ဆွတ်နော်ဆွတ်ပြီးသားပြီဆိုရင်ဒီကြိုးစားကိုပြန်ဆွဲလိုက်ရင်သေးသွားလိမ့်မယ်နော်တင်းသွားလိမ့်မယ်အဲ့ကြမှာလုံးလို့ဒီကောင်ကိုဒီထက်ကနေလို့ဖြတ်ဆွဲလိုက်မယ်ဖွက်မီနှစ်ခါထိုးမယ်သူ့ရဲ့ဘေးကက်ရက်ပေါက်မှာလာပြီးတော့မှရှက်ကော်နဲ့ဆက်လိုက်မယ်အဲ့ပုံစံအတိုင်းလုံးလို့ပတ်လေလေးထိုးသွားမယ်နော်အဲ့တော့လုံးတို့ဒီမှာအကုန်လုံးထိုးပြီးသားပြီဆိုရင်ခြီစလေးကိုဖြတ်လိုက်မယ်နော်ဖြတ်ပြီးတော့ခြီစကိုဒီအတွင်းဘက်ကလေးကိုပြန်ပြီးတော့မှတင်ပါမယ်ခြီစလေးကိုဒီကနေပြီးတော့အတွင်းဘက်လေးပေါ့နော်အတွင်းဘက်တနေရာကိုပြန်တင်လိုက်မယ်နော်အဲ့တော့ဒီအတွင်းဘက်လေးတွေကိုပြန်ထည့်ပြီးတော့တင်မယ်တင်ပြီးသားပြီဆိုရင်ကြိုးစလေးကိုညှက်ပြီးတော့ထုတ်လိုက်မယ်နော်ထုတ်ပြီးတော့ဒီအစလေးကိုအဖင်လေးနဲ့ပြန်ပြီးတော့တည်တည်တက်လေးတင်လိုက်မယ်တင်ပြီးသားပြီဆိုရင်တို့ဒီမှာရေပွဲလေးရပြီပေါ့နော်ရပြီဆိုတော့ရေပွဲရဲ့ပါဇက်လေးကိုပုံဖော်ရမယ်အဲ့လိုပုံဖော်ဖို့အတွက်လုံးတို့ဒီမှာလုံးဝခြီကိုတမြင်နဲ့နှွင်ထားတယ်ပေါ့နော်ခြီတမြင်လေးနှွင်ထားတယ်နှွင်ပြီးတော့လုံးတို့ဒီမှာ1 2 3 4 5 5တန်းပေါ့နော်အဲ့တော့ဒီမှာ9ရဲ့ဒီမှာနော်1 2 3 4 5ဒီ9တန်းမြောက်ကဲအောက်ပြီးတော့6တန်းမြောက်ကဲအောက်အဲ့နှစ်ခုကိုသုံးပါမယ်အဲ့တော့အလဲပေါ့နော်ဒီ9တန်းမြောက်ရဲ့အောက်ဖက်ပေါ့နော်9တန်းဆိုဒီမှာအပေါ်တစ်ခုအောက်တစ်ခုရှိရလေနော်9တန်းဆိုရင်ဒီမှာဒီအပေါ်တစ်ခုအောက်တစ်ခုရှိတယ်အဲ့အောက်ဖက်တန်းနဲ့ထွက်လိုက်မယ်ထပ်ပြီးသားပြီဆိုရင်ခြီစကို2ခုပေါ့နော်ဒီ stick ကို2ခုသုံးမယ်1 2နော်မြင်ရနော် stick ကို2ခုသုံးပါမယ်1 2အဲ့2ခုပေါ့နော်အဲ့တော့ဒီပေါက်ကနေပြီးတော့ဒီအောက်ပေါက်ကိုဒီလိုလေးထိုးလိုက်မယ်ဒီလိုလေးပေါ့နော်စောင်းလေးထိုးလိုက်တာပေါ့stick ကို2ခုသုံးပါဆိုတော့လေပြီးရင်အဲ့တော့ဒီမှာဒီလိုလေးခြီလေးကိုဝင်ထားတော့ဒီပါဇက်လေးကအောက်ကလေးကိုကြက်ကြိုင်လေးဖြစ်နေပေါ့နော်ပြီးတော့မှအဲ့အပေါက်လေးတွေကိုပဲပြန်ပြီးတော့ထိုးထည့်လိုက်ပါမယ်အဲ့ဒါဆိုရင်တော့လုံးတို့ပါဇက်လေးရပါပြီပြီးသားရင်တော့ပါဇက်လေးကိုနည်းနည်းလေးညီအောင်လုပ်ပေးလိုက်မယ်ပေါ့နော်နည်းညီလေးဖြစ်အောင်လုပ်ပေးလိုက်မယ်ဒါဆိုရင်တော့ပါဇက်ကရသွားပြီနော်ဇက်ရသွားပြီဆိုရင်ကြိုးစားလေးကိုညှက်ပြီးတော့တင်လိုက်ပါမယ်ဒါဆိုရင်ကြိုးလေးရပြီဆိုရင်မျက်လုံးလေးတက်မယ်နော်အဲ့တော့ဒီမှာမျက်လုံးလေးကိုဒီလိုလေးကတ်လိုက်မယ်ပေါ့နော်သူ့ရဲ့ဘေးနားလေးကနေပြီးတော့တက်လိုက်မယ်ကတ်ပြီးသားပြီဆိုရင်ကြိုးလေးရပြီဆိုရင်လုံးလုံးဒီမှာစပရိန်လေးနဲ့ဒီဟာလေးနဲ့ကိုဒီလိုလေးတွဲလိုက်မယ်ပေါ့နော်တွဲပြီးသားပြီဆိုရင်ဒီမှာကော်တုပ်မယ်တုပ်ပြီးတော့ဒီအပေါ်မှာတစ်ခုကတ်မယ်နော်အရင်ဆုံးဒီတစ်ခုအရင်ကတ်လိုက်မယ်နော်လုံးပေါ်ဘက်ကိုကော်လေးနဲ့ကတ်ပြီးသားပြီပေါ့နော်ကတ်ပြီးသားပြီဆိုရင်အောက်ဘက်ကိုလည်းအဲ့လိုပဲဒီဟာလေးကိုဒီလိုဆွတ်လိုက်မယ်ဆွတ်ပြီးတော့ဒီမှာကော်ကတ်ပြီးသားပြီဆိုရင်ဒီရဲ့အလဲတက်မှာချိန်ပြီးတော့မှဒီလိုလေးကတ်လိုက်မယ်ပေါ့နော်အဲ့တော့လုံးတို့တွေဒီမှာအကုန်ကတ်ပြီးသားပြီဆိုရင်ဒီလိုမျိုးလေးပေါ့နော်ဒီလိုမျိုး 3D လှုပ်စီနဲ့ကလစ်လေးပြီးတော့ပါပြီအားလုံးကျေးဇူးတင်ပါတယ်